ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့ယေရှုခရစ်တော်၏နာမတော်မြတ်၌နှုတ်ခွန်းဆက်တာပါတယ်ဒီကနေ့တော့ကိုတိတော်စိတ်ဖြင့်ဆိုရဲခေါင်းစဉ်နဲ့ဝေငှသွားမှာဖြစ်ပါတယ်ယောမခန်း73ဆပိုင်5မှာထို့ကြောင့်ယာဇဝတ်ကိုကြောက်တော်ကြောင့်သာမင်းအာနာစိတ်အုပ်စိုးခြင်းကိုဝန်ခံရမည်မဟုတ်ကိုတိတော်စိတ်ကိုထောက်၍ဝန်ခံရမည်လို့ပြောတာတွေ့ရပါတယ်ဆိုရကတော့အရေးယူခံရမှာဆိုလို့အဆက်ကွဲမှာဆိုလို့ဥပရိကိုလိုက်နာတာမျိုးမဟုတ်ပဲနဲ့ငါပါလဲဆိုရက်ကိုတိတဲ့စိတ်ကိုထောက်ပြီးတော့မှဥပရိကိုလိုက်နာရမယ်လို့ပြောချင်တာဖြစ်ပါတယ်။ယုံကြည်သူဖြစ်တဲ့ဓမ္မမိတ်ဆွေတင်ဟာဘယ်သူလဲ။တင်ဟာသခင်ယေရှုရဲ့အသက်နဲ့ရွေးဝယ်ထားတဲ့ဘယ်အရာနဲ့မှတန်ဖိုးတင့်လို့မရနိုင်နဲ့။ဖျားသခင်အသက်နဲ့အမျှတန်ဖိုးကြီးမားလှတဲ့ဖျားသခင်သာသမီးဖြစ်ပါတယ်။ယောဟန်ခန်း1စာပိုက်12နဲ့တိကောခန်း6စာပိုက်19မှ20ကိုကြည့်ပါ။ဒါကြောင့်သင်ဟာယုံကြည်သူဖြစ်တယ်မှန်ရင်တော့ငါဘုရားသခင်အသားသမီးဖြစ်တယ်ဆိုတော့ကိုတည်တဲ့စိတ်ကိုထောက်ပြီးတော့ပါဥပရိကိုလက်နာပါ။ဆိုရကတော့ဝတ်တော့ကားတွေဝတ်တော့ဆိုင်ကယ်တွေမစီးတာဆိုင်ကယ်အုပ်ထုပ်သူများမဆောင်လဲကိုကဆောင်နေတာ။မှန်ကန်စွာအခွင့်နဲ့ဆောင်တယ်အကောက်တွေဆောင်နေတာ။လန်စီကန်းနဲ့ယင်စီကန်းနဲ့လိုက်နာတာဟာစတဲ့ဖြင့်ဥပရိကိုလိုက်နာတာဟာအာနာပိုင်တွေကိုကြောက်လို့မဟုတ်ဘူးငါဟာဘေးအရာနဲ့မှနှိုင်းရှင်လို့မရနိုင်နဲ့ဖျားသခင်ရဲ့အသက်နဲ့မြတန်ဖိုးကြီးမားတဲ့ဖျားသခင်သားသမီးဖြစ်တယ်ဘာဖြစ်လို့များလောကသားတွေကိုကြောက်ရမှာလဲစီကန်းလိုက်နာပါနော်ဥပရိကိုလိုက်နာပါနော်ဆိုပြီးတော့မှလောကီသားတွေရဲ့ဆုံးမဩရာကိုငါဘာဖြစ်လို့ခံယူရမှာလဲဆိုတော့ကိုတိတဲ့စိတ်ကိုထောက်ပြီးတော့မှဥပရိပောင်တွင်းမှာနေထိုင်ရမှာဖြစ်ပါတယ်ဇကဲဆိုတဲ့အခွန်ကောင်းဟာယေရှုနဲ့မတွေ့ခင်တုန်းကသူ့ရဲ့ဘဝဟာဥပရိကိုချိုးဖောက်တတ်တဲ့သူဖြစ်ခဲ့ပါတယ်ဒါပေမဲ့ယေရှုနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာတော့ဇကဲဟာဥပရိကိုနာခံတော်သူဖြစ်လာတာတွေ့ရပါတယ်ဇကဲဟာသူများတိုက်တွန်းလို့ဥပရိကိုလိုက်နာတာမဟုတ်တလို့အာနာပိုင်တွေကိုကြောက်လို့လည်းမဟုတ်ပါဘူးဇကဲဟာကိုတိတော်စိတ်ကိုထောက်ပြီးတော့မှဥပရိကိုနာခံတက်လာခြင်းဖြစ်ကြောင်းတွေ့ရမှာဖြစ်ပါတယ်လုကာခန်း19ကိုကြည့်ပါဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနှုတ်ကပတရားတော်ကြားတဲ့အချိန်ကစပြီးငါဖယားသားတမီးဖြစ်တဲ့ဆိုတော့ကိုတိတဲ့စိတ်နဲ့ဥပရိကိုလိုက်နာပါဒါဆိုရင်သင်ဟာဘုရားသခင်အချင်းမွန်ခံရတော်သူဖြစ်မယ်။အာနာပိုင်များရဲ့အစိုးရရဲ့ချင်းမွန်ချင်းခံရတော်သူဖြစ်မယ်။ဘုရားသခင်ကုံတော်ကိုလည်းထင်ရှားစေတော်သူဖြစ်လာလိမ့်မယ်။ဘလို့မင်္ဂလာရှိတဲ့တက်တာလဲစဉ်းစားကြည့်ပါ။ထို့သောပြုတ်ကြပါစေလို့ဆုတောင်းကောင်းချီးပေးရင်လည်းနေကုန်ချော်ပါရယ်။ဒီနှုတ်ကပတရားတော်နားဆင်ပြီးသွားရင် Like Share ပြုလို့ခြင်းအဖြစ်အမှုတော်မြတ်မှာပောင်ကြပါလို့ကျွန်တော်တိုက်တွန်းအပ်ပါရယ်။အားလုံးကိုဘုရားသခင်ဆက်လက်ပို့ဆောင်ကောင်းချီးပေးပါစေ။Amen.